ကဲဩဝါဒနာယူကြရအောင်ကျောင်းဖွင့်တဲ့နေ့ကျောင်းဖွင့်တာကတော့မေလ25ရက်ကစပြီးဖွင့်လာတာအခုဒီနေ့ကျောင်းပြန်ပြီးတော့ကျောင်းပြန်တက်ကြတယ်အားလုံးဆရာဆရာမတွေကျောင်းသူကျောင်းသားတွေမြတ်စွာဘုရားလက်ထက်ကဗုဒ္ဓဘာသာကနှုတ်ဆက်တယ်မြတ်စွာဘုရားကိုနှုတ်ဆက်တဲ့စကားသွားကြရန်တည်ဘဂဝတ္တောလို့အဲ့ဒီလိုနှုတ်ဆက်တယ်ဘယ်လိုနှုတ်ဆက်တာသွာဂတံတေဘဂဝတ္တောလို့နှုတ်ဆက်တာကုထပါရဘရဘကြီးကမြတ်စွာဘုရားကိုနှုတ်ဆက်တာသွာဂတံတေဘဂဝတ္တောဘယ်လိုနှုတ်ဆက်တာဘဂဝတ္တောမြတ်စွာဘုရားဤအာဂတံဒါရောက်ချင်းသည်သွာကြံကောင်းသောလာခြင်းဖြစ်ပါပေ၏လို့ဒီလိုနှုတ်ဆက်တာဒီနေ့ဘုန်းကြီးကလည်းအားလုံးကြောင်းသူကြောင်းသားတွေဆရာဆရာမတွေကိုနှုတ်ဆက်ပါတယ်သွာကြံတေတုံမာကံတုံမာကံသင်ဆရာဆရာမအပေါင်းကြောင်းသူကြောင်းသားအပေါင်းတို့ဤအာကြံ I be easy သို့စာသင်ပေးခြင်းသာတင်လာခြင်းသည်သွာကြံကောင်းသောလာခြင်းပါပေသည်လို့နှုတ်ဆက်ပါလေနော်အားလုံးဒီကျောင်းသားကြီးကိုရောက်လာကြတဲ့အားလုံးဆရာဆရာမဟောင်းနေကောအသစ်ဒီကောကျောင်းသူကျောင်းသားအဟောင်းနေကောအသစ်ဒီကောသင်တို့လာခြင်းသည်ကောင်းသောလာခြင်းဖြစ်ပါれဟုတ်ရဲ့လားဟေးဟုတ်တယ်နော်ကောင်းသောလာခြင်းဖြစ်ပါれဒါကြောင့်မလို့အဲ့ဒီလိုသွားကြရန်တီတုံမာကံလို့နှုတ်ဆက်ပါတယ်။နောက်ဘုန်းကြီးနေနဲ့အဲ့တော့ကြတော့ကျောင်းနေဖွင့်ပြီဆိုတော့ဆရာဆရာမတွေရဲ့ဝတ္တရားဆိုတာကဆောင်ပုံလေးရှိတယ်။ဆရာဆရာမတွေရဲ့ဝတ္တရားကဆောင်ပုံလေးကဘာလဲ။ကျောင်းသူကျောင်းသားတွေဆိုကြည့်ရဆရာဆရာမတွေရဲ့ဝတ္တရား၅ပါးဆိုတာလေ။အတ္တလက်သင်အားလုံးဆိုကြည့်ရရဲ့အားလုံးเทพเจ้ามาไตบะมัจฉันวิญญาณสีกาวิญญาณสีกาเตยอปุสยาธุจิ้นผู้งาผาจิ้นผู้งาผาอารุโซจิดาอารุอตะละเตကျေးဇူးတော်ပြန်ဆိုကြည့်မယ်အတလက်တင်ဘယ်ပြေဆုံးမဒိဗ္ဗမချံဝိယံစီကတိယအပုဆရာတို့ကျင်းဖို့ငါဖြာအဲ့ဘုဇာဝံဆရာဆရာမတွေရဲ့ဒါဝံကဲကျောင်းသူကျောင်းသားတွေရဲ့တာဝန်ရောက်ဘယ်လိုဆိုမလို့ညီညာထားကြွဘုမနာယူလာမှုကြိုစီဌာနိလူကြီးတင်တွင်အယုတ်တပည့်ဝမချုမာဓုတာသုမေညီညာညာညီညာထားကြွတောင်လောက်ရှိတာကိုသူဟာတူတူလေးပြန်စုမဲ့ညီညာတာကြွာမညီဦးညီညာတာကြွာဆုံးမနာယူကျိုးစီခန္ဒီလိုကျွေးတင်တွေးအာယုတပြေဝမချို့ငါကူတာအဲ့ဒါကြတော့ဆရာရဲ့ကျင်းဟောကဘယ်နှပါ
ကဲကျောင်းသူကျောင်းသားတွေရဲ့ဝတ္တရားကဘယ်နှပါ၅ပါအဲ့ဒီဆရာဝတ္တရားရဲ့ကျောင်းသူကျောင်းသားတွေရဲ့ဝတ္တရားရဲ့အဲ့ဒီဝတ္တရားတွေကြည်ပြမယ်ဆိုလို့ရှိရင်အိုင်ဘီစီရောက်လာတဲ့ကျောင်းသူကျောင်းသားတွေအားလုံးဆရာတွေကလည်းဆရာတွေတာဝန်ကြည်ပြနေကျောင်းသူကျောင်းသားတပည့်တွေကလည်းတပည့်ဝတ္တရားကြည်ပြနေဆိုရင်ဒီကျောင်းသားကြည်ပညာတွေထူးချွန်တက်မြောက်လာမယ်ဟုတ်တယ်မို့လားအဲ့ဒီပညာတ
အကျင့်လဲကောင်းရမယ်ဘာကောင်းရမှာတော့ရဲ့လိုက်စုအကျင့်လဲကောင်းစိတ်လဲကောင်း၍ကောင်းကောင်းပညာဓမ္မတာမဟာတုတ္တမီအကျင့်လဲကောင်းစိတ်လဲကောင်း၍ကောင်းကောင်းပညာဓမ္မတာမဟာတုတ္တမီကဲဆိုကြည့်ကြောင်းဒီကြောင်းသားတွေအကျင့်လဲကောင်းကောင်းကောင်းပညာဓမ္မတာမာတုတ္တမီပြန်ကြပဲတကောက်အကျင့်လဲကောင်းစိတ်လဲကောင်း၍ကောင်းကောင်းပညာဓမ္မတာမာတုတ္တမီကဲဆိုကြည့်မယ်အကျင့်လဲကောင်းဒီအကျင့်ကောင်းရမယ်ပညာလည်းတက်တယ်နော်ဆရာဆရာမတွေကလည်းဇာတိတရားသင်ပေးကျောင်းသူကျောင်းသားတွေကလည်းဇာတိတရားကျက်အဲဒါဆိုပညာတွေတက်ပြီပညာတက်ရုံနဲ့မပေးဘူးအကျင့်လည်းကောင်းရမယ်စိတ်လည်းကောင်းရမယ်ကျောင်းသူကျောင်းသားတွေတဦးနဲ့တဦးယံမဖြစ်ရဘူးယံဖြစ်ရမှာဟုတ်တယ်လားရမပြဘူးနောက်တခုအမိုက်တွေကိုအမိုက်ပုံးနဲ့ထဲအမိုက်တွေကိုဘာလို့အမိုက်တွေကိုအမိုက်ပုံးနဲ့ထဲစားပြီးတဲ့အမိုက်အခွန်လေးကိုအမိုက်ပုံးနဲ့ထဲဟိုပြစ်တွေပြစ်မပြစ်နဲ့နောက်ကျောင်းသားတွေကသပင်ကိုကျောင်းသားသပင်နဲ့တူအောင်ထားကျောင်းသားတွေကသပင်တွေဘယ်လိုထားမှာလို့ကျောင်းသားသပင်နဲ့တူအောင်ထားနှဒောင်းကြီးတွေနှကက်ကြီးတွေလည်းမလုံနဲ့ဟုတ်လားကျောင်းသားတွေကအဲ့ဒီနှဒောင်းတွေနှကက်တွေထိုးမထားနဲ့ကျောင်းသားနဲ့တူအောင်စမတ်ကြကြနေကြားလိုက်ကျောင်းသားတွေအေးကျောင်းသားနဲ့တူအောင်ကျောင်းသားနဲ့ပုံစံတူအောင်စမတ်ကြအောင်ဒီကျောင်းသားစမတ်ကြကြသဘင်ပုံစံရောဝစ်စားစင်ရင်ပုံစံရောနောက်ပြီးတော့နားမှာဟိုဟာတွေကက်ဒီဟာတွေကက်မကက်ခဲနဲ့ကျောင်းသားတွေကကက်ခဲလို့ရှိရင်ညရက်ကိုဟောလို့လိမ်ပါလက်နဲ့လက်နဲ့လိမ်လိုက်လို့ရှိရင်အဲ့ဒီရက်ကတော့ပလတ်စတာကပ်ပြီးသားမှတ်ပြီးတော့ကူးထူပြီးတော့ကျောင်းသူတွေကလည်းကျောင်းသူစတိုင်နဲ့ကျောင်းသူစတိုင်တိုင်းနေစာကျူးစာဟုတ်တယ်မို့လားဆရာဆရာမတွေကလည်းသင်ပေးပညာရည်လည်းသင်ပေးနေထိုင်လည်းသင်ပေးစိတ်ဓာတ်လည်းသင်ပေးစာတခုတည်းသင်ပေးအဲ့ဒီကလေးဟာဘဝမှာမတိုးတက်ဘူးစာတခုတည်းမသင်နဲ့စားတခုတည်းမတင်နဲ့သူတို့စိတ်ကိုလည်းတင်ပေးရတယ်ဆရာဆရာမတွေအနေနဲ့စားတခုတည်းတင်လို့ရမလားမရဘူးဘာတင်ပေးရမှာအေးကျောင်းသူကျောင်းသားတွေရဲ့စိတ်ပိုင်းဆိုင်ရာကိုလည်းတင်ပေးရမယ်ကောင်းလားအောင်အဲ့ဒီလိုတင်ပေးပြီဆိုလို့ရှိရင်ဘုန်းကြီးတို့ IBC ကျောင်းသားကြီးကတိုးတက်လာမှာအဲ့ဒီလိုမတင်ပေးရင်တော့မတိုးတက်ဘူးနော်အဲ့ဒါဆရာမတွေရဲ့ဒါဝန်ဆရာဆရာမတွေရဲ့ဒါဝန်တပည့်တွေရဲ့ဒါဝန်အဲ့ဒီဒါဝန်တွေရဲ့ကိုညီညီညာညာထမ်းဆောင်ပြီဆိုလို့ရှိရင်အဲ့ဒီဌာနကြီးတစ်ခုအဆင်ပြေသွားပြီကောင်းသွားပြီတဲ့စိုးစိုးကပြောခဲ့တဲ့မြတ်စွာဘုရားလက်ထက်ကပုထပါရဗရဘကြီးပုထပါရဗရဘကြီးဆိုတာကမြတ်စွာဘုရားနဲ့ဘာသာမတူဘူးဘာသာမတူတာတော့မှသူကလည်းမြတ်စွာဘုရားကိုလေးစားတယ်။အော်မြတ်စွာဘုရားလာပြီဆိုလို့ရှိရင်နှုတ်ဆက်တယ်သွားကရန်တီဘဂဝတ်တော်အဲ့ဒီလိုနှုတ်ဆက်တာ။ရင်ရင်ကြည်ကြည်နဲ့နှုတ်ဆက်တော့အဲ့ဒီပုထပါရဗရဘကြီးရဲ့
Aten abin berbaik apodi alaibe, berbaik tadana alaibe, tuta dabe. Naja mulu di ma kongsong jare siya mari ka di biro. Jangdu jangnari wu. Sada kudere mbetene, sate naga lize ngamene yalu si ye, mini lize laga sate. Tianye sengamene laga seku tempia. Sekeliri lima lao, alu sek tempia la, sikan siang. Sikan si de sek de, lima de sek de siang, siya mari ka tempe bu lure. Nidai nidai di jangdu jangnari ne dwe biro nidai dwa. ตุลุเยสึกกูตินเปบุเยจีเดเยจีลาอองเหลมาลาอองเจ้าตุเจ้าตาเนี่ยย่อล้นอาจิเห็นแลโอษามะญองหมู่อะไรจ้ะเสียเสียมาริกาเจ้าตุเจ้าตาเนี่ยแลย่อล้นอาจิเห็นแลโอษามะญองหมู่วยล้นอาจิเห็นแลกะเลดิปัญญาไม่อยากอะไรจ้ะเนาะอณีทายก็แลดูดาเวเสียเสียมาริกาณีทายก็เจ้าตุเจ้าตาดิเนี่ยเลเวพ นี่แม้สุโลจีไอ้เจ้าตุเจ้าตาโอษามะญองได้ด้วยสากองก็ไม่เจ็ดดอกเสียเสียมาดิเนี่ยเลเวนพั่นดีเลยเสียดีเนี่ยตะเงินจีหลุนดีเลยสุยสาเตนลูกไม่ย่าดอกดาจังมุโลเสียเสียมาดิบ่มะจีหมูดีเลยเสียเสียมาดิก็สนิทจะ 90 ดีเบ้เมย์สุโลจีอามีสิจองได้มาตัดจาได้กะเลดิปัญญายัดดิเยชินปี่ละเมย์สาเปยเยชินเนี่ยปี่ละเมย์สิทธิ์เยชินเนี่ยปี่ละเมย์หลูอารมณ์ပြောจิมาเดดาจังมุโลดินี่เปลี่ยนพี่รอล่ะสาตินยัดดิเจ้าตุเจ้าตาดิอารมณ์โหตะบักก็ต้องยัดตินไล่ยัดดิอันนี้สัดได้ตินยัดพี่ดาจังมุโล ဖုန်ကြီးအနေနဲ့ဗာပြောခြင်းတဲ့ဆိုလို့ရှိရင်စာလဲတင်ပေးပါစိတ်ကိုလည်းတင်ပေးပါအကြောင်းသူအကြောင်းသားတွေကလည်းစီကားရှိပါစီကားရှိရှိနဲ့စနေတဲ့ကြနေကြပါလို့လည်းတိုက်တွန်းပါတယ်ဒါကြောင့်မလို့ဒီနေ့ကျောင်းပြန်တက်တဲ့နေ့မှာဒီဩဝါဒနဲ့ဒီကုန်းချုပ်ပါတယ်